ထိတ်တွေးဆိုခွေထွက်တဲ့အထိတ်မှတ်နေနဲ့ပြိသက်နေနဲ့အမတ်တရားတွေးဆုံနေပွဲလေးပါလဲစန္ဒာမှာလည်းဆိုဒီနေ့၄လပိုင်း၁ရက်နေပေါ့နော်အတလပိုင်း၄ရက်နေတလပိုင်း၄ရက်နေကိုလွတ်လပ်ရင်းနေစိတ်တွေအရလှူရှာနေလို့ sorry ပါတလပိုင်း၄ရက်နေကိုတော့တနိုင်ငံလုံးကိုဖြန့်ချီပေးရဲအမတ်တရားအနေနဲ့ထိတ်မှတ်နေနဲ့ပြိသက်တွေနဲ့ဒီနေ့ရင်းရင်းနှီးနှီးတွေးဆုံပါမယ်ပြီးတော့လက်မှတ်တွေထိုးမယ်ပြိသက်တွေကိုတချင်းနေနဲ့တီးဆိုဖြောပြမယ်ဂိမ်းတွေလည်းကစားမယ်ပေါ့နော်ပြီးတော့အားလုံးနဲ့ပျော်ပျော်ပါပါပေါ့လွတ်လပ်ရင်းနေမှာလွတ်လပ်လက်ကဲကြမယ်ပေါ့ဆိုအစီအစဉ်လေးနဲ့ဆိုဒီနေ့အစီအစဉ်လေးကိုစီစဉ်လိုက်ရခြင်းဖြစ်ပါတယ်ဟုတ်အရန်ရင်ခုန်တာတော့အမှန်ပဲဒီပွဲမတိုင်ခင်2ရက်3ရက်လောက်ကလေးကလုံးဝအိတ်လို့လည်းမပြောတော့ဘူးအရန်လည်းရင်ခုန်တယ်အရန်လည်းစိုးရိမ်စိတ်အမြဲလည်းစိုးရိမ်စိတ်ကများနေရဆိုအဲ့လိုစိုးရိမ်စိတ်တွေရောရင်ခုန်မှုရောအများကြီးပဲပေါ့နော်အရန်လည်းကြောက်နေတာအမှန်တိုင်းပြောရတယ်ဒါပေမဲ့ဒီနေ့ပရိသတ်တွေအများကြီးမြင်တွေ့ရတော့ပေါ့နော်ဟိုဝမ်းသာပါရဲ့အရန်လည်းပါတော့ခွေအစနဲ့အဆုံးဒီ73ဘုံလုံးကိုပေါ့တပုတ်ချင်းစီအကောင်းဆုံးစူးစမ်းပြီးတော့ပြင်ဆင်ဖန်တီးခဲ့ရတဲ့အချိန်လေးလည်းယူပြင်ကလေးဖန်တီးခဲ့ရတဲ့ဟိုမျှော်လင့်ထားပါတော့ကိုအကောင်းဆုံးစူးစမ်းထားရတဲ့မျှော်လင့်ထားပါတယ်အစုအခွေလေးကိုပေါ့နော်သူတကယ်ဟိုပေါ့နော် HD quality နဲ့ပြီးတော့တိတ်တိတ်ချာချာပေါ့နော်တရုပ်ဆောင်ပိုင်းရော vocal ပိုင်းရောအတီးပိုင်းရောအားလုံး view site ပြီးတိတ်ချာဖန်တီးထားပြီးအချိန်ယူထားတဲ့အခွေလေးတစ်ခွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုနတ်စုရဲ့အခွေလေးကိုအချိန်ပေးပြီးတော့ကြီးစုအားပေးကြပါလို့ဝင်းရင်းခွေကိုလည်းဝယ်ကြပါလို့ပြောချင်ပါရဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်